မြန်မာ Star Season တိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်ရှင်အခု live ကိုကြည့်ရှုနေတဲ့ပရိသတ်တွေအနေနဲ့လည်းကိုအားပေးတဲ့ပြိုင်ပွဲဝင်သီးဆိုရှင်ပြိုင်နဲ့အလှည့်ကြလို့ရှိရင်comment မှာကိုအားပေးတဲ့ပြိုင်ပွဲဝင်ရဲ့နာမည်လေးတွေကိုရေးပြီးတော့အားပေးသွားစီလိုပါတယ်စမို့ပြောနေပေမဲ့ကြိုတင်ပြီးတော့ရေးထားနေတဲ့ comment တွေလည်းအများကြီးရှိတာတွေ့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးတော့ဒီ live လေးကို share လုပ်တဲ့ခါကြလို့ရှိရင်ကိုကဘသူရဲ့ fan မှာဆိုတာသိတာအောင်လို့ဘယ်ပြိုင်ပွဲဝင်ရင်ကိုအားပေးနေတယ်ဆိုတဲ့အကြောင်းသိအောင်လို့ကိုအားပေးတဲ့ပြိုင်ပွဲဝင်ရဲ့နာမည်လေးနဲ့ဒီ live ကို share ပေးစီလိုပါတယ်ရှင်အခုကြည့်ရှုနေတဲ့ပရိသတ်တွေအနေနဲ့လည်းနောက်ထပ်သီဆိုရှင်ပြိုင်မဲ့ပြိုင်ပွဲဝင်ရဲ့သီဆိုမှုကိုရင်ခုန်စွာနဲ့စောင့်နေကြလောက်ပြီလို့ထင်ပါတယ်ဒီတော့တစ်ခါတည်းဖိတ်ခေါ်ကြပါတယ်မောင်လေး Ephraim ကျော်ဦးဖြစ်ပါတယ်ရှင်မင်္ဂလာပါ Ephraim ကတော့breathing exercise လုပ်ပေးကြမလို့ ready နော် Okay ဒီနေ့ရောဒီလိုမျိုးလက်အကွေးလေးတွေပါအောင်ပါလားOh, okay. So, Dini, better chin at this social day, Malay, Malay. You raise me up so that you just have it. What's like your version, people? Okay. Jinko Zwane, operator day, Jinko Konomati, Usumo, Ayana Town Chilo. Okay, I'll make it to Jijame, no? Go like Bah, Malay. When I am down and oh my soul so weary, when troubles come and my heart burden be, then I am still and wait here in the silence until you come and sit a while with me. You raise me up so I can stand on mountain. You raise me up to walk on stormy sea. I am strong when I am on your shoulder. You raise me up to more than I can be.
tomorrow